Lê cháu nào kia mi, chị nên chạy ra đó tận trước, chị chưa ngon gì nhỉ? Jerusalem American tan yong pyeong shwe phwin le de lou ya ha Muslim ka ba bo Israel ne American lo ye yan sa de lou ye phit de lo OIC ni la kan ga taok cha ni ma pyo so bi shauk cha lai ba de Islam nai ngan mya pu paung saung ywe ye apwe OIC thait thi ni la kan go Turkey nai ngan Istanbul ma jin ba khe bi ale cha ukata phit de Turkey tamara Erdogan ga Palestine rue go ka wae bo nyin nyin ye thain thain ye tat rue a ba win nai ngan ga ye win yauk su phat mu lou cha bo taung so lai ba de ကာဇာဒေသမှာနေဆက်စီယိုအနီးဆန္ဒပြနေတဲ့ပါလက်စတိုင်းတွေကိုအစ္စရေးတပ်တွေကပြစ်ခတ်ခဲ့လို့လူ59ယောက်သေဆုံးပြီးထောင်ပေါင်းများစွာထိခိုက်ဒဏ်ရာရခဲ့တဲ့လို့ရဟာနိုင်ငံတကာရာဇဝတ်မှုဖြစ်တယ်လို့တညီတညွတ်တည်းပြောခဲ့ကြပါတယ်။ Israel hem tüm dünyanın gözü önünde Israel ကဘာကြီးရှင်းမောက်မှာတင်လူတပ်မှုတွေကျွနုနေတာတင်မကပဲပြစ်မဲ့တဲ့သူတွေကိုအချက်တခွဲဖျောက်ပါအပြစ်တင်နေပါသေးတယ်။စူးလိုက်ပြုံလိုက်တပ်ဖြတ်မှုကိုမူသားတွေနဲ့ဖုံးလို့ရတယ်လို့အစိုးရဆိုရကထင်နေတာလား။ဥပဒေရှိမှောက်မှာဖျားသေးတဲ့ကိစ္စတွေအများကြီးရှိနေပါတယ်။အစ္စရေးရဲ့ရာဇဝတ်မှုကိုအားပေးတဲ့အနောက်နိုင်ငံတွေလည်းအရှက်ရှိသင့်ပါတယ်။ American သမ္မတဒေါ်နယ်ထရန့်ဟာအစ္စရေးကျူးလွန်တဲ့ရာဇဝတ်မှုတွေကိုထောက်ခံအားပေးနေပြီးဂျေရုဆလင်ကိုအစ္စရေးပိုင်အဖြစ်အတိအမှတ်ပြုတဲ့ဝါရှင်တန်အစိုးရကိုအပြင်းထန်ရှုံချခဲ့ပါတယ်။ Artık bu bozuk ve adaletsiz düzeni ဒီ Muslim Christian နဲ့ Jew တွေဟာအတူတကွစုစည်းပြီးတရားမျှတမှုကိန်းမဲ့တဲ့အာဏာရှင်ကိုစန့်ကျင်ကြရပါမယ်။ဂုံတိတ်ခါရှိတဲ့အစ္စရေးက Jew တွေကိုကျွန်တော်ပြောလိုပါတယ်။ခင်ဗျားတို့တွေဟာဇီယွန်ဝါဒီတွေမဟုတ်ဘူးဆိုတာပြသကြပါ